ကွန်ဒီကိုနီးပြဖြစ်တရားဝင်ခန့်အပ်လိုက်နိုင်ပြီလို့ကြေညာလိုက်ပါတယ်။ဒါကွန်ဒီအတွက်စိန်ခေါ်မှုတွေရင်ဆိုင်ဖို့လန်ဒန်မြို့ကိုဒုတိယအကြိမ်မြောက်ပြန်လည်ခြင်းပါပဲ။ရွာသီကာလာရောကစပါဟာကွန်ဒီကိုနီးပြခန့်ဖို့စူးစမ်းခဲ့ပါသေးတယ်။ဒါပေမဲ့ကွန်ဒီကသူ့လူလာချက်တွေကိုတင်ပြတဲ့အခါမှာစပါဘက်ကလိုက်ရောမပေးနိုင်ခဲ့လို့ဆွေးနွေးမှုကပြတ်ပြဲသွားခဲ့ရပါတယ်။အ
ဒီအနီစပေါ်စာတင်ဝေဖွားခဲ့တဲ့အော်တိုဘာလ26ရက်နေ့မှာကွန်တီတယောက်မန်ချက်စတာယူနိုက်တက်ကိုတာဝန်ယူပေးဖို့နှုတ်နဲ့သဘောတူထားပြီလို့သတင်းတွေထွက်ပေါ်ခဲ့ပါတယ်။ဒါပေမဲ့သတင်းတွေအပြောင်းလဲတွေအရမ်းမြန်တဲ့ခေတ်ကာလကြီးဆိုတဲ့အတိုင်းသတင်းတစ်ပတ်ကူးပြောင်းချိန်မှာပဲကွန်တီကစပေါ်ကိုရောက်သွားခဲ့ပါတယ်။မန်ချက်စတာယူနိုက်တက်ဟာလောကန်ဆောင်ရွက်ရမှာကို၄ဖြစ်နေတဲ့အတွက်ဆိုရှယ်လိုပင်မီတောင်းပြီးနီးပြားနေတာဒီယာဒီကိုခီးဆက်ရဖို့တေချာလောက်ရှိသွားတဲ့သဘောပါ။ဇီလန်ကလည်းမန်ချက်စတာယူနိုက်တက်နီးပြရာထူးကိုစိတ်မဝင်စားဘူးလို့အတီအလင်းပြောကြားထားပါတယ်။ပေါ်ပါဆိုရင်လည်းဆိုရှယ်ဆက်ရှင်နေရင်စာချုပ်တင်မချုပ်တော့ဘူးဆိုတဲ့သတင်းတွေထွက်ပေါ်နေခဲ့တာပါ။အသင်းတင်းရဲ့အောင်မြင်မှုမှာနီးပြရဲ့အခန်းကဏ္ဍကအရန်ကိုအရေးပါပါတယ်။လူယိုသေးရှင်ယိုသေးနီးပြတယောက်သာနီးပြထိုင်ကုန်မှာရှိနေမယ်ဆိုရင်ပွဲပေါ်တက်ရောက်မှုကဘလောက်ထိကြီးမားတယ်ဆိုတာဖာဂီခစ်ကိုဖျက်ဆီးခဲ့မှုတဲ့မန်ချက်စတာယူနိုက်တက်ပြည်သက်တိုင်းသဘောပေါက်ကြမှာပါ။ဒီကနေ့မှာတော့အဲ့ဒီလိုနီးပြတယောက်စီကရရှိခဲ့တဲ့အချိန်အွားတွေမန်ချက်စတာယူနိုက်တက်စီမှာရှိမနေတော့ပါဘူး။ပိုပြီးဆိုရတာကစပါးလိုအသင်းမျိုးရဲ့နီးပြထိုင်ကုန်ထက်မှာကွန်ဒီလိုနီးပြမျိုးကထိုင်နေချိန်မှာမန်ချက်စတာယူနိုက်တက်ကတော့ဆိုရှယ်လိုနီးပြနဲ့နှစ်ပါးဆက်သွားရတော့မယ်ဂိမ်းစိုက်သွားခဲ့တာပါ။ဂျမောင်သိန်းဆိုရဲ့ဒီထက်ပိုဝေးလဲဒီထက်ပိုမဝေးတော့ပါဘူးဆိုတဲ့စကားလေးတိုင်းပြောရရင် United အတွက်ဒီထက်ပိုမောင်လဲဒီထက်ပိုမမောင်တော့ပါဘူးလို့ဖြည့်တွေးတွေးရုံသာရှိပါတော့တယ်ကွန်ဒီကိုကစားသမားတွေခေါ်ယူဖို့အတွက်ပေါင်တန်း150ထုတ်ပေးမယ်လို့စပါးတာဝန်ရှိသူကပြောကြားထားပါတယ်ကွန်ဒီလိုနီးပြမျိုးရောက်လာတဲ့အတွက်အတင်းကထွက်ခွာခြင်းနေသူကစားသမားတချို့ကိုပြန်ထိန်းလိုက်ဖို့လဲစပါးကအခွင့်အလမ်းများသွားခဲ့ပါပြီ။နောင်တဆိုတဲ့စကားလုံးရဲ့ခက်စစ်အခွင့်ဟာပြူးတင်းဒီကိုမပြူးပြီးမပြူးတင်းဒီကိုပြူးမိသည့်အတွက်အချင်းလူမပူပန်ခြင်းဆိုတာပဲဖြစ်ပါရယ်။ကွန်ဒီနက်စပါးအတွက်ဘက်ဟာမန်ချက်စတာယူနိုက်တက်အတွက်နောင်တရစရာတွေဖြစ်လာနေတော့မလားဆိုတာကတော့စောင့်ကြည့်ခြင်းစရာပါပဲ။